မန္တလေးမြို့မဟာမုနိဘုရားကြီးသမိုင်းအထက်မြန်မာပြည်မန္တလေးမြို့တွင်အထင်ကရတည်ရှိတော်မူသောမဟာမုနိဘုရားကြီးသည်အောင်မြမပြည်အေရဝတီတိုင်းဒေသကြီးဟင်္သာရခရိုင်ဇလွန်မြို့ရှိမအောင်မြင်ပြည်တော်ပြန်ဘုရားနှင့်ညီနောင်ကြီးစင်သူတော်ကြီးပင်ဖြစ်ပေ၏မဟာမြတ်မုနိဘုရားကြီးကိုသွန်းလို့ပူဇော်ခိုင်းခဲ့ကြသည့်သမိုင်းကြောင်းမှာဤသို့ဖြစ်ပါသည်မြန်မာတက္ကရာ983ခုနှစ် BC 900တွင်ရခပူရာတိုင်းတညဝရီရခိုင်ပြည်၌ဆန္ဒသူရိယမင်းထီနန်းဆိုးဆန်တော်မူလျက်ရှိစဉ်မြတ်စွာဘုရားရှင်သည်နောက်ပါတန်ဃာတော်900နှင့်အတူပြသက်ရင်းမြန်းများဖြင့်ကောင်းကင်ခရီးကြွချီတော်မူလာပြီးလင်တညဝရီရခိုင်ပြည်နယ်တွင်ရှိကိစ္စပနဒီမြစ်၏အရှိဘက်ကမောရပပခေါ်တေလာဂီရီတောင်ထိပ်၌ခိတ္တခဏတည်င်းသုံးနေတော်မူလေ၏မြတ်စွာဘုရားရှင်သည်ယင်းသို့တေလာဂီရီတောင်ထိပ်ပေါ်တွင်ရန်လျက်သွားတော်ပေါ်ယုံမြပြုံးတော်မူလေ၏ထို့သို့ပြုံးတော်မူသည်တွင်သွားတော်ဆွဲတော်တို့မှရောင်ကြီးတော်ကွန်မြူးလေတော်၏ဘုရားရှင်ရောင်ကြီးတော်ကွန်မြူးသည့်တည်င်းစကားကိုကြားသိရသူတို့ကအစဉ်စဉ်ဖြန့်ချီရန်တညဝရီပြည်အလုံးသို့ပြန့်နှံ့သွားလေရာဂေါရမဘုရားကြွလာပြီတဲ့ဘုရားရှင်ကြွလာတော်မူတယ်တဲ့ဟိဟုတ်တယ်ဘုရားရှင်စီကရောင်ကြီးတော်ကွန်မြူးနေတာတက်ပဲကြည်ညိုဖို့ကောင်းလိုက်တာဗျာထိုသတင်းစကားတို့ကိုတညဝရီပြည်ရှင်ဆန္ဒသူရိယကြားသိတော်မူလင်လွန်စွာဝမ်းမြောက်တော်မူလေသည်ငါတို့တိုင်းဌာနေစီဘုရားရှင်ကြွတော်မူလာတယ်ဆိုပါလားမင်းကြီးသည်ရွှေနန်းတော်လေးသားပြတင်းမှနေ၍တေလာဂီရီတောင်ဘက်စီသို့လမ်းမြော်ကြည့်လိုက်လင်တောင်ထိပ်မှရောင်ကြီးတော်အဖျားဖျားထွန်းလင်းရှက်ပေါ်နေသည်ကိုဖူးတွေ့လိုက်ရလေတော့၏ဟဲငါတို့တိုင်းနိုင်ငံစီအနောက်မျက်စိမှဒေသကနေဖျားရှင်ဟာသာသနာပြုဖို့ကြွရောက်တော်မူလာတာပဲငါကိုယ်တော်တိုင်တွားရောက်ကြိုဆိုလေမှပဲသူဖြင့်ဆန္ဒသူရိယမင်းကြီးသည်မူးမတ်ဘိုးဘာတို့ချမ်းလဲလက်တေလာဂီရီတောင်စီစောလင်စွာကြွရောက်တော်မူလေ၏တေလာဂီရီတောင်သို့ရောက်ရှိလေလင်ဖျားရှင်ဤခြေတော်ဆုံးကိုဥခိုင်ပူဇော်ကြော်လေသည်အရှင်မြတ်ဖျားတပည့်တော်ရဲ့ရွှေနန်းတော်စီကြွရောက်တည်င်းသုံးတော်မူပါဖျားဖျားရှင်လည်းဆန္ဒသူရိယမင်း၏ရှောက်တင်ချက်ကိုလက်ခံတော်မူပြီးလင်တညဝရီရွှေနန်းတော်စီကြွရောက်တော်မူလေ၏ဆန္ဒသူရိယမင်းလည်းဝမ်းမြောက်ဝမ်းသာဖြစ်လျက်ရွှေနန်းတော်တွင်အခမ်းအနားမင်္ဂလာသဘင်ဆင်ရင်ကဖျားရှင်နှင့်တန်ဃာတော်တို့အားစီမီပန်းနံသာလူပွေရာအဖျားဖျားတို့ဖြင့်9 ရက်ပတ်လုံးနေညမပြတ်ပူဇော်တက်ကာယပြုတော်မူလေသည်ဖျားရှင်လည်းမြင်းနှင့်ပြည်သူအပေါင်းတို့အားတရားဓမ္မဟောကြားတော်မူရာကြားနာသူအပေါင်းတို့မှာတဏ္ဍဂုံသီလစောင့်တည်နိုင်ကြလေ၏ဆန္ဒသူရိယမင်းကြီးသည်ရွှေနန်းတော်၏တောင်ဘက်ရှိမြေသားတလင်းပြင်တွင်ရတနာမျိုးစုံစီချဲရသောရွှေကျောင်းတော်ကြီးကိုစောင့်လုပ်စေပြီးဖျားရှင်အားလှူဒန်းတော်မူလေ၏ဖျားရှင်လည်းထိုကျောင်းတော်သို့ရွှေပြောင်းတည်င်းသုံးတော်မူကားနေစဉ်မပြတ်တရားဒေသနာတော်အားဟောကြားတော်မူလေရာကြားနာရသူလူအများမှာအရိယာစခန်းသို့တက်လန်းနိုင်ကြလေ၏သူနှင့်ရက်ကာလအတဲကြာသည်တွင်ဖျားရှင်သည်သာသနာတော်ဖြန့်ကျက်ရန်တညဝရီမှပြန်ကြွတော်မူဖြစ်ကြောင်းဆန္ဒသူရိယမင်းအားမွတ်ကြားလေသည်တကားတော်မင်းကြီးမကြခင်တညဝရီကနေငါဖျားကြွတော်မူမယ်အရှင်ဖျားတပည့်တော်ကတော့တညဝရီတိုင်းဌာနီမှာအရှင်မြတ်ဖျားကိုထောင်ဝရတည်င်းသုံးနေစေချင်တာပါပဲဖျားတကားတော်မင်းကြီးတီးခံလို့စပူးတစ်ခွင်လုံးကတတ္တဝါများကိုတရားဓမ္မဟောကြားလမ်းပြခြေချွတ်နိုင်စေဖို့ငါဖျားဒေသစာရီကြွချီတော်မူရပေဦးမယ်အရှင်မြတ်ဖျားတပါးစီအရှင်မြတ်ဖျားကြွားသားတော်မူရင်တပည့်တော်တို့မှာကိုးကွယ်ရမယ်ဖြစ်သွားရပါလိမ့်မယ်ဖျားဒါကြောင့်တပည့်တော်တို့ကိုကိုးကွယ်ရမယ်မဖြစ်ရလေအောင်အရှင်ဖျားရဲ့ကိုစားကိုပွားအဖြစ်နေမိတရုပ်ရှင်တော်မြတ်သွန်းလို့ကိုးကွယ်ခွင့်ပြုတော်မူပါဖျားဖျားရှင်လည်းကိုစားရုပ်ပွားတော်သွန်းလို့ပူဇော်ခွင့်ပြုခြင်းအပြင်သာသနာတော်အရှိတည်တတ်မည်ကိုတည်မြင်ဆင်ခြင်တော်မူသောကြောင့်ခွင့်ပြုတော်မူလေ၏တကားတော်မင်းမြတ်ငါဖျားရဲ့ကိုစားရုပ်ပွားတော်သွန်းလို့ပူဇော်ခွင့်ပြုပေတယ်ဝမ်းမြောက်လာကြောင်းမှာဖျားရှင်ဤခွင့်ပြုချက်ရလေလေဝမ်းမြောက်ဝမ်းသာစွာဖြင့်ရုပ်ပွားတော်သွန်းလို့ရန်သ
တီရီကုတ်တောင်ပေါ်တွင်ဘုဇပူဇနီယသဘင်ကြီးကို9 ရက်ပတ်လုံးခမ်းနားကြီးကျယ်စွာကျင်းပပြီးရုပ်ပွားတော်သွန်းလို့ရန်စီမံဆောင်ရွက်တော်မူလေ၏ယင်းသို့ဖျားရှင်၏ရုပ်ပွားတော်သွန်းလို့ရန်စီမံလျာစัจ java လာအရရမှာလာရောက်လူဒန်းချကုန်သောလူနက်မြမာပရိသတ်များ၏စုပေါင်းပါဝင်လူဒန်းမှုကြောင့်ကျင်းနှင့်ယရနာမျိုးစုံ65တင်များရရှိလေသည်ထို့သို့ဖျားရှင်ကဆန္ဒသူရိယမင်းအားရုပ်ပွားတော်မြတ်သွန်းလို့ခွင့်ပြုတော်မူခြင်းမှာအတိတ်ဘဝအကြောင်းရင်းခံရှိလေသည်ရှေးလွန်လေးပြီးသည့်တခုသောဘဝကဖျားရှင်သည်ယသိသူတော်စင်ဖြင့်ဟိမဝနာတော်၌ဧကစာရီကျင့်ကြံအားထုတ်လျက်ရှိစဉ်ဆန္ဒသူရိယမင်းသည်တောလိုက်မုတ်ဆိုးဘဝဖြင့်ဟိမဝနာတော်တွင်အမဲပြစ်ထွက်ခဲ့ရမှဟာငါတော့မျက်စိလဲသွားပြီဒုက္ခပဲဒီတောထဲမှာပဲတလဲလဲဖြစ်နေပြီဒီတောကဘလို့ပြန်ထွက်ပြီးငါရဲ့အိမ်စီပြန်ရပါမုတ်ဆိုးသည်တောနှက်ကြီးတဲ့မျက်စိလဲလမ်းမလျက်ရှိရာများစွာစိတ်အားငယ်လျက်ရှိလေ၏သို့ဖြင့်သူသည်တောထဲဟိုဟိုတီတီလျှောက်သွားရင်တခုသောတစ်ပင်ရင်း၌တရားဘာဝနာစီးဖြန့်လျက်ရှိသောဖျားလောင်းရသေးကိုတွေ့မြင်ရလေ၏သူတော်စင်ရသေးကိုဖူးတွေ့ရလင်မုတ်ဆိုးလဲများစွာအားတက်သွားလေ၏သူကရသေးမြတ်ရှိဝဲရိုသေးစွာထိုင်လျက်ပြဝတ်ကျုံးနွန်စွာရှီခိုးကြော့လိုက်လေသည်ရှင်ရသေးအဘယ်သို့သောရည်ရွယ်ချက်နဲ့ဒီလိုတောခေါင်ခေါင်အရက်မှာတရားကျင့်ကြံနေရပါသလဲအိုးမုတ်ဆိုးဖျားစင်စိတ်ဧကန်ဖြစ်ရန်ရည်ရွယ်ပြီးပါရမီ10ပါးကိုဖြည့်ကျင့်နေခြင်းပဲဖြစ်ပေတယ်မုတ်ဆိုးသင်ရောအဘယ်သို့သောရည်ရွယ်ချက်နဲ့ဒီလိုတောခေါင်ခေါင်အရက်မှာလှည့်လည်သွားလာရပါသလဲရှင်ရသေးသားကောင်တို့ကိုအလိုရှိတဲ့အတွက်သွားလာနေရခြင်းမှာအိုးမုတ်ဆိုးသင်နဲ့ငါဟာဒီတောခေါင်ခေါင်အရက်မှာလာရောက်စုံစည်းမှုတူတော်လဲရှေခီးရှောင်ရလမ်းမှာမတူနိုင်ပါငါကနိဗ္ဗာန်အေးချမ်းရာစီဥတီကျင့်ကြံရှောင်လန်းနေချိန်မှာသင်ဟာပါဏာတိပါဒာသူ့အသက်တက်ချင်းလုံမှာပျော်မွေပြီးငရဲစီဥတီကျင့်ကြံလျက်ရှိသည်ပဲပါရမီဓာတ်ခံရှိသည့်မုတ်ဆိုးသည်ဖျားလောင်းရတဲ့ဤမောဟစကားကိုကြားရလေလင်တတိတန်ဝေကကြီးစွာရရှိသွားပါတော့၏ရှင်ရသည်ကျွန်တော်မျိုးမှားပါပြီအာကုသို့အလုံးမှာပျော်မွေ့ခဲ့တာဟာမှားမှန်ခုတော့သိပါပြီအာကုသို့အလုတ်ထဲမှာပဲတဝဲလေလင်းနဲ့လမ်းပြောင်နေရပါပြီအရှင်ဗျာအိုးရသည်တတ္တဝါများကိုတက်ဖြတ်ကသေစီလိုတဲ့စိတ်ကိုစွန့်ပစ်လိုက်ပါအဲ့ဒီငရဲသူလားရအာကုသို့အလုတ်တို့ကိုစွန့်ပစ်လိုက်ပါကံကံရဲ့အကျိုးအရသူ့ကိုတတ်ရင်ကိုတတ်မဲ့သူလဲပေါ်လာတတ်ပါတယ်အဲ့ဒီလိုကြောက်စရာကောင်းလာတဲ့အာကုသို့တော်တွေကနေအသင်ထွက်လိုက်ပြီးတော့တင်မရှင်ရသည်ကျွန်တော်မျိုးနောင်တကြီးစွာရပြီးမုတ်ဆိုးသားတတ်တဲ့အလုပ်ကိုအခုချိန်ကစပြီးအပီးတိုင်ဆွန့်လွတ်လိုက်ပါပြီအာကုသို့အလုပ်မှန်သမျှဆွန့်လွတ်ပြီးကောင်းတဲ့အလုပ်ပဲကျွန်တော်မျိုးလုပ်ပြရစီတစ်ဆက်တည်းကျွန်တော်မျိုးစုတစ်ခုတောင်းပြရစီရှင်ရသည်ဖျားစင်စစ်အေခံဖြစ်လာတဲ့အခါကျွန်တော်မျိုးကြီးဖူးတွေ့ခွင့်ရပါစီသာဒါ့အပြင်ရှင်ရသည်ကိုထာဝရစည်းကပ်ကိုးကွယ်နိုင်စေဖို့ရှင်ရသည်ရဲ့ကိုယ်ပါရွှေရုပ်တုလေးတစ်ခုပြုလုပ်ခွင့်ပေးတော်မူပါကောင်းပါပြီခွင့်ပြုပါတယ်မုတ်ဆိုးလဲစမ်းချောင်းစီကနေရွှွနဲ့ရေတို့ခတ်ယူလာကရှင်ရသည်ဤပုံတူရွှွရုပ်တုထုလုပ်ရယူလိုက်လေတော့၏ထို့သို့လင်ဖျားရှင်နှင့်ဆန္ဒသူရိယမင်းတို့သည်ဆက်နွယ်ပတ်သက်မှုရှိခဲ့လေသဖြင့်ယခုဘဝတွင်ကိုယ်ပွားဆင်းညူတော်များသုံးလုံးခွင့်ပြုလိုက်ခြင်းပင်ဖြစ်ပေသည်ထို့ပြင်တခုသောဘဝ၌ဖျားရှင်သည်ကျေးရွာ12ပုတ်တစ်ခု၌ဘေးလင်ကျမ်းကန်တက်ပညာရှိပုံနာဖြစ်ခဲ့ပြီးဆန္ဒသူရိယမင်းတီကနွားချောင်းသားတဦးဖြင့်အသက်မွေးလျက်ရှိလေ၏သူတို့နှစ်ဦးသည်လွန်စွာချစ်ခင်ကြသောတငယ်ချင်းများဖြစ်ကြလေသည်တနေ့သောအခါတွင်ချောင်းနေသည့်နွားလာကြီးတစ်ကောင်ပျောက်သွားရာဟာဟိုနွားတစ်ကောင်မရှိတော့ပါလားနွားချောင်းသားမှာခေါင်းမီးတောက်သွားကစကြက်မြေနှံ့ဟိုတီတီလိုက်လံရှာဖွေတော်လဲပျောက်သောနွား၏အစနာတော်များမတွေ့ရကြဒုက္ခပါပဲအဲ့ဒီနွားပျောက်သွားရင်တော့နွားရှင်ကငါ့ကိုတရားစွဲတော့မယ်ဖျားအတပြားမရှိလို့သူများရဲ့နွားကိုကြောင်းပါတယ်အခုနွားသာတကယ်ပျောက်သွားရင်ဘာနဲ့ငါသွားရော်ရမလဲဒုက္ခပါပဲချူတန်ပါအောင်ကြီးနေသည့်
နွားချောင်းသား၏အနီးသို့ဖျားလောင်ပုံနာလူလင်ရောက်ရှိလာရာအလိုငါတငယ်ချင်းဘာအတွက်ငိုကြွေးနေရသလဲပြောစမ်းပါအောင်ကျုပ်ရဲ့နွားပျောက်သွားလို့ကူညီပေးပါလားဘေးရင်ပညာကိုအသုံးပြုပြီးကျုပ်ရဲ့နွားရှိရာအရက်ကိုပြောပြပါလားကောင်းပြီသင်ကိုငါတက်ကျွမ်းတဲ့ဘေးရင်ပညာနဲ့ကူညီမယ်ဖျားလောင်ပုံနာသည်ဘေးရင်ပညာဖြင့်တွက်ချက်ပြီးသင်မစိုးရိမ်နဲ့သင်ရဲ့နွားဟာမြစ်တစ်ဖက်ကမ်းကိုကူးသွားပြီးအဲ့ဒီဘက်ကနွားမတချို့နဲ့ကလူကြီးစဲနေလေရဲ့အဲ့ဒီမြစ်တစ်ဖက်ကမ်းကခြုံတဲ့ပိတ်ပေါင်းတို့ကြားမှာသင်ရဲ့နွားကိုတွေ့ရလိမ့်မယ်သွားရှာပါလို့နွားချောင်းသားလဲနှွေအခါဒူးကောင်းပေါင်လေခန့်သာနဲ့တည်ရေထဲဖြတ်ဆောင်ခဲ့ပြီးမြစ်တစ်ဖက်ကမ်းရှိခြုံတဲ့ပိတ်ပေါင်းတို့ကြားတွင်ပျောက်နေသောနွားကိုရှာဖွေတွေ့ရှိလေတော့၏တငယ်ချင်းပုံနာသင်ကူညီတဲ့အတွက်ငါဒုက္ခမရောက်တော့ဘူးသင်ဟာငါအပေါ်မှာကျေးဇူးရှိသလိုသင်ကိုလည်းငါတိုးလို့သာခင်မင်းနဲ့ဒါကြောင့်ဒီနေ့ကစပြီးသင်နဲ့ငါမခွဲအတူနေကြမယ်နောင်ဘဝဆက်ဆက်မှလည်းသင်နဲ့ပြန်ဆုံတွေ့ရပြီးမခွဲမခွာအတူနေရသူဖြစ်ပါရစေသားလို့ငါဆုတောင်းပါတယ်ရင်းတို့လင်ဖျားရှင်နှင့်ဆန္ဒသူရိယာမင်းတို့သည်ရှေးဘဝကပင်ဆက်နွယ်ပေါင်းဖော်ခဲ့သောတငယ်ချင်းများဖြစ်ခဲ့ကြသဖြင့်ယခုဘဝတွင်ဗုဒ္ဓဘုရားရှင်ကဆန္ဒသူရိယာမင်းအားကိုယ်ပွားရုပ်တုသွန်းလုပ်ခွင့်ပြုခဲ့ခြင်းပင်ဖြစ်ပါတော့၏သို့ဖြင့်ရရှိလာသည့်65ထင်းများသောကျင်းနှင့်ယရနာမျိုးစုံတို့ကိုကြိုချက်ပြီးလင်မဟာမုနီရုပ်ပွားတော်မြတ်ကြီးကိုသွန်းလုပ်ခင်ရာကစုံလာပြေကျော်တရံကြာသာပတိနီနန၌ပြီးစီးလေ၏သို့သောကျေးစင်းနုတော်ကြီးကိုသွန်းလုပ်ပြီးစီးတော်လဲရုပ်ပွားတော်ကြီးဤခန္ဓာကိုယ်နှင့်ဦးခေါင်းတော်မြတ်မှာမဆက်ဆက်ပဲကွာဟလျက်ရှိလေသည်သို့ဖြင့်သုံးချိန်တိုင်းတိုင်းပြန်လေသွန်းလုပ်တော်လဲဦးခေါင်းတော်မှာကွာဟမြဲကွာဟလျက်ရှိလေသည်ထို့ကြောင့်ကိုဖျားရှင်ကြားသိတော်မူလေလျင်ဖျားရှင်ကိုတော်တိုင်ကြွရောက်တော်မူလာပြီးလျင်ကိုတော်မြတ်ဤရင်ငွေတော်ကလပ်9စုပ်ကိုထည့်လေမှာရှင်တော်မြတ်ကြီးသည်တဆန်ကြီးမြမယွန်းမဟပဲအလုံးစုံပြင်းမြောက်ခြင်းသို့ရောက်လေ၏ထိုအခါဖူးတွေ့ရသည့်လူနှင့်မြမာတို့၏စက္ခုပဒါရတွင်ဖျားရှင်နှစုတပြိုင်နက်ပွင့်သည်ကိုဖူးတွေ့ရသည်သို့ခံစားကြရလေသည်ကြွရောက်နေကြသည့်မင်းပရိသတ်အပေါင်းလဲတကွန်ကုတ်ကားပန်းနန္တာစီမီတို့ဖြင့်ဖျားရှင်နှင့်ရုပ်ပွားတော်မြတ်တို့အားပူဇော်တက္ကာယပြုကြလေလင်ဖျားရှင်လဲမင်းပရိသတ်အပေါင်းဟာတရားဒေသနာတော်အားဟောကြားပြီးနောက်ကြွမြန်းတော်မူရန်ဟန်ပြတော်မူလေရာမဟာမုနိရုပ်ရှင်တော်မြတ်သည်လည်းထလိုက်ဟန်ပြုသည်ဟုထင်မှန်ရပေ၏ဖျားရှင်လည်းလှည့်ကြည့်တော်မူပြီးငါဤကိုစားရုပ်ပွားတော်ဆံမြန်းလျက်သာနေရပြီလောရင်းတို့မောဟပြီးနောက်ဖျားရှင်သည်ကျောင်းတော်သို့ကြွလန်းထွက်ခွာသွားလေတော်သည်ထို့သို့လင်မဟာမုနိရုပ်ရှင်တော်မြတ်ကြီးသွန်းလုပ်ပြီးစီးသည်တွင်ရွှေငွေကြီးကျောင်းမြတ်ယတနာတို့ပိုရှံလျက်ရှိရာအရှင်မြတ်ဖျားရှင်ငွေကြီးကျောင်းမြတ်ယတနာတို့ပိုရှံနေတဲ့အတွက်ရုပ်ပွားတော်ငယ်များဆက်လက်သွန်းလုပ်ပူဇော်ခွင့်ပြုပါဖျားကောင်းပြီတကားတော်ကြီးငါဖျားခွင့်ပြုတော်မူပါတယ်သို့ဖြင့်ရုပ်ပွားတော်မြတ်များဆက်လက်သွန်းလုပ်တော်မူရာရှင်ကျော်မုနီရွှေဘုံသာမုနီနှင့်မအောင်မြင်မုနီဟု၍ရုပ်ပွားတော်သုံးစုသွန်းလုပ်နိုင်ခဲ့ကြလေသည်မဟာမုနိရုပ်ရှင်တော်မြတ်ကြီးပါဝင်မုနိလေးစုံတို့သည်တင်းမြင့်ခွေပုံတော်ဘူမိဖတ်တမှုဒရာယရနာကြီးစင်းသူတော်များဖြစ်ကြပြီးရုပ်ပွားတော်တို့၏ဉာဏ်တော်တို့မှာကြီးစင်ငယ်လိုက်ဖြစ်ကမဟာမုနိရုပ်ရှင်တော်မြတ်ကြီးမှာဉာဏ်တော်အမြင့်ဆုံးဖြစ်ပြီးမအောင်မြင်ဇလွန်ပြည်တော်ပြန်ဖျားစင်းသူတော်မှာဉာဏ်တော်အငယ်ဆုံးဖြစ်ပေသည်တညဝရီပြည့်ရှင်ဆန္ဒသူရိယာမင်းကြီးသည်ဖျားရှင်ဤကိုစားကိုပွားစင်းသူတော်လေးစုပူဇော်ခွင့်ရသဖြင့်ဝမ်းမြောက်ပီတိကြီးစွာဖြစ်ကခန္ဓာကြီးကျယ်လှစွာသောပုံနှန်းပြသကြီးအတွင်၌မဟာမုနိရုပ်ရှင်တော်မြတ်ကြီးအားတည်ထားပြီးလက်ရရန်အဖြစ်မဟာအောင်မြင်ရုပ်ပွားတော်လက်ဝဲရန်အဖြစ်ရွှေဘုံသာမုနိနှင့်ရှင်ကျော်မုနိတို့ကိုတည်ထားကိုးကွယ်လေ၏ဆန္ဒသူရိယာမင်းနောက်ပိုင်းထီးနှန်းစိုးစံကြကုန်သောရခိုင်တညဝရီမင်းဆက်ဆက်တို့သည်ရင်းရုပ်ပွားတော်လေးစုအားတရားကြည်ညိုစိတ်ထက်သန်စွာဖြင့်ပူဇော်တက္ကာယပြုခဲ့ကြပေ၏မြန်မာတက္ကရီ1113ခုနှစ်တွင်ဟန်တာဝရီမမွန်တို့သည်အင်းဝါကိုတိုက်ခိုက်သိမ်းပိုက်ပြီးနောက်
ဘရင်တော်မင်းတရားကြီးဖွဲ့စည်းတည်ထောင်ခဲ့သည့်ဒုတိယမြန်မာနိုင်ငံတော်ကြီးပျက်စီးယိုယွင်းသွားရတော့၏1114ခုနှစ်တွင်မူရွှေဘိုခရိုင်မုတ်ဆိုးပုံရွာတကြီးဦးအောင်စင်ရဦးဆောင်ကတတိယမြန်မာနိုင်ငံကိုပြန်လည်ထူထောင်ပြီးကုန်းပေါင်မင်းဆက်ကိုတည်ထောင်ခဲ့လေသည်ရင်းတို့လင်ဦးအောင်စင်ရခေါ်အလောင်းမင်းတရားကြီးမှစတင်သည့်ကုန်းပေါင်မင်းဆက်60မြောက်ပဒုံမင်းခေါ်ဘိုးတော်ဖျားလက်ထက်တွင်နေပြည်တော်ကိုအမရပူရာသို့ပြောင်းရွှေ့ကမြို့သစ်နန်းသစ်တည်ဆောက်လေသည်ဘိုးတော်ဖျားဤသားတော်အိမ်ရှိဆန်တိဟသူရသည်တက္ကရင်1146ပြာသူလတွင်ဓညဝရီကိုခြိတက်တိုက်ခိုက်သိမ်းပိုင်လာလေသည်ထိုအိမ်ရှိဆန်တိဟသူရမင်းသားသည်ဓညဝရီကိုအောင်နိုင်ပြီးနောက်မင်းနေပြည်တော်ရှိယဟန်ရှင်လူတို့ပူဇော်ကိုးကွယ်နိုင်စေရန်ရုပ်ပွားတော်လေးစုတို့အားတည်ယူခဲ့ကြတော့၏သို့သောဒေသခံဓညဝရီမှာယဟန်ရှင်လူတို့၏တောင်းပန်လျှောက်ထားမှုကြောင့်မုနီလေးစုအနက်ရှင်ကျော်မုနီရုပ်ပွားတော်များအားဓညဝရီ၌ထားရစ်တော်မူလေသည်မဟာမုနီရုပ်ရှင်တော်မြတ်ကြီးအပါအဝင်ကျန်မုနီသုံးစုတို့အားတောင်စဉ်တောင်တန်းတို့ကိုကြော်ဖြတ်သယ်ဆောင်ခဲ့ကြရာတောင်ကုတ်တောင်ကြားလမ်းကိုကြော်ဖြတ်ပြီးနောက်ပြည်မြို့တစ်ဖက်ကတင်တဲအရက်သို့ရောက်ရှိခဲ့ကြရာရင်းရွာ၏အထက်ဘက်၌ညအိတ်စခန်းချကတထောင်နားခဲ့ကြလေသည်ရင်းသူစခန်းချရနာနေစဉ်ဓညဝရီမှပါလာခဲ့သည်ရခိုင်လူမျိုးများနှင့်တပ်စခန်းချရာအရက်ဝင်းကျင်ရှိဂျင်းရွာများမှာရွာသူရွာသားတို့ကမုနီရုပ်ပွားတော်မြတ်တစုကိုကိုးကွယ်ခွင့်ပြုပါရန်တောင်းပန်လျှောက်ထားကြရာရွှေဘုံသာမုနီရုပ်ပွားတော်မြတ်ကိုကိုးကွယ်ရန်ပေးအပ်ခဲ့ရပြန်၏ထိုတပ်စခန်းများချရာဇနပုတ်ရွာငယ်သည်လည်းရုပ်ပွားတော်ဤပွဲအမိကိုဆွဲပြုလျက်ရွှေဘုံသာရွာဟုခေါ်၍အမိတွင်လျက်ရှိလေသည်ရင်းရွှေဘုံသာရွာမှာပြည်မြို့အနောက်ဘက်ကမ်းတွင်တည်ရှိပြီးထိုရွာရှိရှေးဟောင်းစေတီတော်ကြီးတဆူ၏ဌာပနာတိုင်းထဲတွင်ရွှေဘုံသာမုနီရုပ်ပွားတော်ရှိနေသည်ဟုဆိုကြလေ၏သို့ဖြင့်အိမ်ရှိမင်းသားတိဟသူရ၏လက်ထဲတွင်မဟာမုနီရုပ်ပွားတော်နှင့်မောင်မြေရုပ်ပွားတော်မြတ်နှစုသာကျန်ရှိတော်သည်အိမ်ရှိမင်းသားတိဟသူရလည်းရင်းရုပ်ပွားတော်မြတ်နှစုအားမင်္ဂလာဖောင်တော်ရင်ဖြင့်အေယာဝတီမြစ်ချောင်းတိုင်းပင့်ဆောင်ခဲ့လေ၏အမရပူရနန်းမြို့တော်သို့မင်္ဂလာဖောင်တော်ဆက်ရောက်လာသည့်အခါမှမူပဒုံမင်းခေါ်ဘိုးတော်ဖျားကိုတော်တိုင်ရေစိတ်သို့ဆင်းကြိုတော်မူလေသည်မြို့တော်ဤမြောက်ပြင်အရန်ယခုလက်ရှိမဟာမုနိကိန်းဝတ်စံတော်မူရာနေရာတွင်ကန္နကုတိအုတ်တိုက်တော်ကြီးကိုတည်ဆောက်လျက်မဟာမုနိရုပ်ရှင်တော်မြတ်ကြီးအားကိုးကွယ်ထားရှိလေ၏မောင်မြေရုပ်ပွားတော်ဆင်းသူတော်ကိုမူရွှေနန်းတော်စီပင့်ဆောင်သွားကြလေသည်မဟာမုနိရုပ်ရှင်တော်မြတ်ကြီးအားဘိုးတော်ဖျားနောက်ဆက်ခံသည့်ကုန်းမောင်မင်းဆက်တို့သည်စင်စံမပြတ်ကိုးကွယ်စည်းကပ်ခဲ့ကြလေ၏စင်းသူတော်ကြီးအားရွှေမကူတော်ရွှေစလဲတော်များဆက်ကပ်လူဒန်းခြင်းပြုကြလေသည်မဟာမုနိရုပ်ရှင်တော်မြတ်ကြီး၌အံ့ဖွယ်၈ပါးရှိလေသည်ယင်းတို့မှာ၁ရုပ်ပွားတော်ကြီး၏ရှေ့နှင့်အပေါ်တို့သို့တရိတ်ဆန်များကျင်းငယ်များမကျော်လွှားဝင်ခြင်း၂ရုပ်ပွားတော်မြတ်ကြီး၏မျက်နာတော်မှာရောင်ကြည်တော်တို့ထွန်းလင်းတောက်ပတတ်ခြင်း၃မိစ္ဆာအယူရှိသူမတရားကျင့်ကြံသူတို့ရုပ်ပွားတော်မြတ်ကြီးကိုဖူးမြော်သောရုပ်ပွားတော်၏မျက်နာတော်ညှိုးခြင်း၄ရုပ်ပွားတော်မြတ်ကြီး၏တဒံတော်ကိုပုံတူတက်ကူးတော်လဲမတူညီနိုင်ခြင်း၅တရားထိုင်တရားပြိုင်၍တစ္ဆာဆိုကချက်ချင်းပင်မမှန်သူမတရားပြုသူအားရှုံးနှင့်ထိခိုက်စေခြင်း၆ရွှေပြားရွှေဆိုင်တို့ဖြင့်အချိန်များစွာရွှေသင်္ကန်းကပ်လူတော်လဲရုပ်ပွားတော်ခန္ဓာကိုယ်တော်သည်ပြေဖြိုးလွန်းလာခြင်းမရှိဘဲကိုယ်လုံးတော်ပြေပြင်းမြဲပြေပြည့်လျက်ရှိခြင်းခွန်ရုပ်ပွားတော်မြတ်ကြီးအားနေ့စဉ်မမြတ်ရှင်လူအများစီကားစွာလာရောက်ဖူးမြော်လျက်လူသူပရိသတ်အစဉ်စီကားလျက်ရှိခြင်းရှစ်တကြံအခါသမယ၌ရေတက်ပေခြင်းကစုံလပြည့်နေ့တွင်ရေသွန်းလောင်းခြင်းတို့ပြုတော်လဲရုပ်ပွားတော်မြတ်ကြီး၏ရှေ့တွင်ရေမတင်ခြင်းစသည့်အံ့ဖွယ်ထူးခြားချက်၈ပါးရှိပြီးတတဝါများဘေးသင့်ဒုက္ခရောက်မည့်အခါတွင်ဖြစ်စေအောင်မြင်မှုချမ်းသာဒုက္ခရမည့်အခါတွင်ဖြစ်စေထူးထူးခြားခြားတကူတော်ပြလေရှိသည်အထူးအံ့ဖွယ်တစ်ပါးလည်းရှိပေသည်1245ခုတကူးလာတွင်မိတဲ့လောင်ရာ
ကန္နာကုတီတိုင်းနှင့်မဟာမုနီဖျားကြီး၏ရွှေသားမကူနပန်းဆလွေတင်မကသင်္ကန်းတော်များပါပျက်စီးခဲ့သည်နန်းတက်လာသည့်တီဘောမင်းက1246ခုနှစ်ဝါဆိုလာဆန်း9ရက်နေ့တွင်ရုပ်ပွားတော်မြတ်ကြီး၏ပျက်စီးသမျှကိုပြင်ဆင်ပြီးရွှေသားမကူတော်ရွှေစလဲဒုရင်တော်တို့ကိုလှူဒန်းတက်ဆင်မှုပြုလေ၏မဟာမြတ်မုနီရုပ်ရှင်တော်မြတ်ကြီးမှာကြီးမားလာသည့်ကျေးသွန်းရုပ်ပွားတော်ဖြစ်ပြီးဓမ္မခံမကူတော်အထိ15ပေမြမြင့်လေသည်ဘယင်ကြီး၏မဟာယံတတိုင်းအတွင်း၌ရခိုင်ပြည်မှတည်ယူလာသည့်ကျေးရုပ်ကြီး6ရုပ်ထားရှိလေသည်ယင်းကျေးရုပ်ကြီးတို့မှာဇယာဝန်ဆင်ရုပ်1ရုပ်လူရုပ်2ရုပ်နှင့်ချင်းသိရုပ်3ရုပ်တို့ဖြစ်ပေ၏ထိုကျေးရုပ်တို့၏လက်ရာမှာကမ္ဘောဒီးယားခမာတို့၏လက်ရာများဖြစ်သည်ဟုပညာရှင်များကဆိုလေ၏အဆိုပါကျေးရုပ်တို့သည်မူလကယိုဒီယာထိုင်းနိုင်ငံအတွင်း၌ရှိနေခဲ့ပြီး925ခုနှစ်တွင်စင်ဖြူရှင်မင်းသည်ယိုဒီယာထိုင်းကိုအနိုင်ယူပြီးလျှင်ယင်းကျေးရုပ်တို့ကိုဟန်တာဝတီပဲခူးသို့ယူဆောင်ထားခဲ့လေသည်တက္ကရင်960တွင်မူတောင်ငူဘရင်နှင့်ရခိုင်ဘရင်တို့ပေါင်း၍ဟန်တာဝတီကိုပြင်းထန်စွာလှုပ်ကြံရာဟန်တာဝတီပြည်ကြီးပြက်လေ၏ဟန်တာဝတီရှိကျေးရုပ်တို့အထဲမှကျေးရုပ်6ရုပ်သည်ရခိုင်သို့ပါသွားခဲ့ခြင်းပင်ဖြစ်ပါ၏မဟာမုနီဖျားကြီး၏တောင်ဘက်ဆောင်တန်းနှင့်အနောက်ဘက်ဆောင်တန်းတို့တွင်ရတနာပုံခေတ်ပကြီးလက်ရာများအားတွေ့မြင်နိုင်ပေသည်ရှေးရခင်ကတောင်ဘက်မုတ်အတွင်ပိုင်းနှင့်အလဲမုတ်ဦးတို့တွင်ရှေးဟောင်းနံရံပကြီးလက်ရာများရှိတော်လဲမုတ်ဦးကိုဖြိုဖျက်ပြင်ဆင်လိုက်ခြင်းပြုလိုက်သည်တွင်ရှေးဟောင်းအမွေနှင့်နံရံပကြီးတို့များစွာဆုံးရှုံးခဲ့ရလေသည်တောင်ဘက်ဆုံးဆောင်တန်းမှရှေးခေတ်လက်ရာနံရံစည်းပကြီးတို့သည်ပင်ကွာကျပျက်စီးခဲ့လေသည်မန္တလေးမြို့တော်ကြီးတွင်အထင်ကရဖျားကြီးဖြစ်သောမဟာမြတ်မုနီဖျားကြီး၏ဇောင်းတန်းအသွဲသွဲတွင်မြမယဉ်ကျေးမှုပစ္စည်းများကိုရောင်းချသည်ဈေးဆိုင်တန်းများရှိလေသည်ယင်းဈေးဆိုင်တန်းတို့တွင်ကျေးသွန်းပစ္စည်းမျိုးမျိုးဖျားเจ้าဆောင်များရွန်းတင်ပစ္စည်းများကိုရောင်းချပြီးတောင်ဘက်အာနနာဆောင်တန်းတွင်မူမြမယဉ်ကျေးမှုနိဗ္ဗာန်ကုန်လုပ်ငန်းတို့ကိုပြုလုပ်လျက်ရှိကြလေ၏မဟာမုနီဖျားကြီးစံပယ်တည်ရှိတော်မူရာမန္တလေးမြို့သည်ကမြို့၏မြောက်ဘက်ရှိမန္တလေးတောင်ကိုဆွဲပြူကခေါ်ဝေါ်သမုတ်ချင်းပင်ဖြစ်၏အမြင့်986ပေရှိမန္တလေးတောင်သည်လည်းမြန်မာနိုင်ငံတွင်တောင်ထူးတောင်မြတ်တစ်လုံးပင်ဖြစ်ပေသည်ရာဇဝင်မှတ်တမ်းများအရဆိုလျှင်မန္တလေးတောင်၏ရှေးအမည်ရင်းမှာဘလူးမတောင်ဖြစ်၏ထို့နောက်ပကံခေတ်ကဘယင်မင်းရှင်စောသည်အောင်ပင်လယ်ခံကိုဆယ်ဖို့စဉ်ကထိုတောင်တွင်ခိတ္တနေထိုင်ခဲ့ဘူးသည်ကိုဆွဲပြု၍မင်းရှင်စောတောင်ဟူ၍ခေါ်တွင်ခဲ့သေးသည်ရှေးဟောင်းဟန်လင်းမြို့သမိုင်းတွင်မရယာမြို့ကိုတည်ခဲ့သည့်ဥက္ကာတိနာရာဇာခေါ်မင်းကလေးသည်ထိုတောင်ပေါ်၌နေထိုင်ခဲ့ဘူးသည်ကိုဆွဲပြု၍မင်းကလေးတောင်ဟူ၍ခေါ်တွင်ခဲ့သည်ဟုရေးထိုးမှတ်တမ်းတင်ထားလေသည်ယင်းသို့မင်းကလေးတောင်ဟုခေါ်တွင်ရမှာကာလရွှေလျားကြာရှင်လာသည့်အခါမင်းကလေးမှမန္တလေးဟူ၍ပြောင်းလဲကမင်းကလေးတောင်မှမန္တလေးတောင်ဟူ၍ပေါ်လာခြင်းဖြစ်သည်ဟုဆိုကြ၏မန္တလေးတောင်ပေါ်တွင်ထင်ရှားကြော်ကြားသည့်ဗျာဒိတ်ပီရုပ်ပွားတော်မြတ်ကြီးစံပယ်တည်ရှိလေသည်ရင်းရုပ်ပွားတော်မြတ်ကြီးကိုမင်းတုံမင်းကြီးကတည်ထားခဲ့ခြင်းဖြစ်၏မင်းတုံမင်းကြီးသည်တက္ကရင်1221ခုနှစ်နှောင်းတကူလာ၌မြတောင်မျိုးစားတနတ်ဝင်ကြီးကိုဦးစီးစေပြီးတစ်စင်ယိုတယိုးကင်ကရင်းပြာဒိတ်ပေးရက်တော်မူရုပ်ပွားတော်ကြီးအားထုစစ်စေခဲ့လေသည်ဖျားရှင်ဤညံတော်သည်မြေကြီးမှနေ၍ဦးကောင်းတော်ထက်မြင့်18တောင်ရှိလေ၏တက္ကရင်1248ခုနှစ်တွင်မန္တလေးတောင်ပေါ်၌မိသင့်လောင်လေသည်ဟာမိဟေမိဝိုင်းငိမ့်သက်ပါဟရင်းမိသည်ပြာဒိတ်ပေးရက်တော်မူရုပ်ပွားတော်မြတ်ကြီးကိုလည်းမိခသွားလေ၏ထို့သို့မိခသွားသည်ဗျာဒိတ်ပေးရက်တော်မူရုပ်ပွားတော်မြတ်ကြီးအားပြန်လေတီထောင်ရန်ယဟန်တော်ဦးနန္ဒီသူရယမန္တထိုးကအလူခံလေတော်သည်တရားတရားနည်းများမဆိုကုသိုလ်ပါဝင်တော်မူနိုင်ပါတယ်ဗျာတာဓုတာဓုတာဓုမြန်မာနိုင်ငံကိုနေချိန်အင်္ဂလိပ်တို့အုပ်စိုးနေစဉ်ကာလခရစ်တက္ကရင်1905ခုနှစ်တွင်ယဟန်တော်ဦးနန္ဒီသူရိယတိဟသူအလူခံနေစဉ်ကာလမှာပင်မန္တလေးမြို့မြောက်ပြင်အရရှိဘ
ပပဲဆရာဦးစောဤအိမ်ဝင်းထဲသို့ထူးဆန်းစွာအေယာမမွေကြီးနှကောင်ဝင်လာလေသည်ဟာမွေကြီးတွေအမလေးနဲတဲ့မွေကြီးတွေမဟုတ်ဘူးဦးစောတို့အိမ်သားများလည်းမွေကြီးနှကောင်အိမ်ထဲဝင်လာသဖြင့်သွေးပြတ်ခြောက်ခြားသွားကြလေသည်ကိုစောအဲ့ဒီမွေတွေကိုမောင်းထုတ်လေမောင်းထုတ်ဟာငါမောင်းမထုတ်ရဲဘူးဟာမွေဆိုတာလက်ကောင်ဟာအိမ်ထဲကိုမွေကအိမ်ရှိပေါက်ကဝင်လာရင်လက်ရတတ်တဲ့မောင်းမထုတ်ရဘူးအိုရှင်ကျမကြောက်ပါတယ်လက်မျက်နှာကနောက်မှကိုကအရင်သေးရမှာမောင်းထုတ်လိုက်ပါရှင်မွေကြီးနှကောင်ကအိမ်ထဲအထိဝင်ရောက်သွားကြချေပြီးညီတို့မြပင်၆လန့်၍မရချေအလိုလေးတော့အဲ့ဒါမှဒုက္ခပဲအိမ်ထဲမှာမွေကြီးတွေရှိနေရင်ကျမအိမ်ထဲမဝင်ရဲဘူးအေးငါလည်းမောင်းမထုတ်ရဲဘူးဖြစ်နေတယ်ဒီလိုလုပ်ပါလားရှင်အသည့်မွေးစရာကိုသွားခေါ်ပါလားတို့ဖြင့်ဦးစောလဲမွေးစရာဦးလုံးကိုပြေးခေါ်ရတော့၏ဆရာလုံးကြီးကူညီပါအောင်ဗျာဖြစ်ရပုံကဒီလိုဗျတတိပညာမနေသာဆိုတဲ့စကားအတိုင်းအိမ်ထဲဝင်သွားတဲ့မွေကြီးတွေကိုဖယ်ရှားပေးပါဗျာမွေးစရာဦးလုံးလဲဦးစော၏အိမ်သို့လိုက်လာပြီးလေအိမ်ထဲဝင်နေသည့်မွေကြီးတို့ကိုခေါ်လိုက်လေ၏မွေးစရာဦးလုံးကအစိတ်ပြင်းသည့်မွေကြီးနှကောင်အားပလီတန်ပေးတဲ့အိမ်ထဲမှခေါ်ထုတ်လိုက်လျာခဏချင်းမှာပင်မွေကြီးနှကောင်သည်ဦးစောတို့၏အိမ်ထဲမှတလွန်းလွန်းဖြင့်ထွက်လာပါတော့သည်ဟောထွက်လာပြီမွေစရာဦးလုံးကရင်းမွေကြီးနှကောင်အားလွယ်ကူကျွမ်းကျင်စွာဖမ်းပြီးလင်အသင့်ပါလာသောပလိုင်းထဲသို့တကောင်ချင်းထည့်လေတော့၏ကဲဒီပလိုင်းထဲကမွေကြီးတွေကိုကျုပ်ယူသွားမယ်ဟုတ်ပြီလားကိုစောအိုးယူသွားပါဗျာယူသွားပါဦးလုံးအဲ့ဒီမွေကြီးတွေယူသွားတာပဲကျမတို့ကကျေးဇူးတင်နေရမှာပါနော်တို့ဖြင့်မွေစရာဦးလုံးသည်မွေကြီးနှကောင်အားအိမ်သို့တည်သွားပြီးလင်သူ့အိမ်၌ကောင်းစွာမွေးမြူထားကအစာအချိန်မှန်ကျွေးလေသည်ထို့နောက်ရင်းမွေကြီးနှကောင်ကိုတမျိုးလုံးအနှံ့ပြတာကအလူခံလေတော့၏ယဟန်တော်ဦးနန္ဒီသူရိယတိဟသူကလည်း1263ခုနှစ်တွင်မိခထားသည့်ဗျာဒိတ်ပေးရက်တော်မူဖျားကြီးကိုအသက်ပြန်လဲတီလိုသဖြင့်မျိုးလုံးအနှံ့အလူခံလျက်ရှိလေသည်မကြမီပင်မွေစီယာဦးလုံးကသာသနာပြုရန်အတွက်ရည်ရွယ်ပြီးမွေကြီးနှကောင်ကိုဘုန်းတော်ကြီးဦးနန္ဒသူရိယတိဟသူထံလှူဒန်းပေးအပ်လိုက်လေသည်ဘုန်းတော်ကြီးလည်းမွေကြီးနှကောင်ကိုမန္တလေးတောင်ပေါ်သို့ယူသွားပြီးတစ်နှစ်ပတ်လုံးတောင်ပေါ်၌မွေကြီးနှကောင်ကိုပြသကအလူခံတော်မူလေ၏လူသူပရိသတ်များသည်လည်းဖျားလဲဖူးရင်မွေကြီးနှကောင်အားအထူးဆန်းသဖွယ်လာရောက်ကြည့်ရှုကြကမိခသွားတဲ့ဗျာဒိတ်ပေးရက်တော်မူရုပ်ပွားတော်မြတ်ကြီးပြန်လဲထုလုပ်ဖို့ဒီသာသနာပြုမွေကြီးတွေကအလူခံနေတာတဲ့အင်းကျုပ်တို့လည်းလှူရမယ်တို့ဖြင့်အလူငွေများစွာရရှိပြီးဗျာဒိတ်ပေးရက်တော်မူရုပ်ပွားတော်မြတ်ကြီးကိုပြန်လဲထုလုပ်နိုင်ခဲ့လေ၏ရင်းတို့ရုပ်ပွားတော်မြတ်ကြီးထုလုပ်ပြီးစီသည့်အခါကဲမွေကြီးနှကောင်ကြီးမင်းတို့ရဲ့တာဝန်ပြီးဆုံးသွားပြီလိုရာခရီးသွားကြရပြီတော့မယ်ယဟန်တော်ဦးနန္ဒီသူရိယတိဟသူနှင့်ဖျားတိုင်ကတာရိကာမတို့ကသာသနာပြုမွေကြီးနှကောင်အားရန်ကင်းတောင်သို့ဘေးမဲ့လွှတ်ပေးလိုက်ကြလေ၏ခရစ်တကရင်1909ခုနှစ်တွင်တနိုင်ငံလုံးအနှံ့ဇေဒီဖျားများတီကသာသနာပြုနေသည့်ရသေကြီးဥခံနေသည်မန္တလေးတောင်တော်ပေါ်သို့ကြွရောက်တော်မူလာလေသည်အင်းဒီမန္တလေးတောင်တော်မှာငါသာသနာပြုရပေအောင်မယ်ရသေကြီးဥခံနေသည်မန္တလေးတောင်ပေါ်မှသာသနိကအဆောက်အုံတို့ကိုပြုပြင်မွမ်းမံကသာသနာပြုလေရာမန္တလေးတောင်ကိုဥခံနေတောင်ဟု၍ပင်ခေါ်ဆိုကြလေသည်သာသနာပြုမွေကြီးနှကောင်၏ရာဇဝင်ကိုလည်းရသေကြီးကြားမိတော်မူထားသဖြင့်ဒီမန္တလေးတောင်တော်ရဲ့သမိုင်းမှာမွေကြီးနှကောင်ဟာမပါမဖြစ်ပါနေတာပဲမန္တလေးတောင်မွေကြီးနှကောင်သွားလို့ကြည့်ရအောင်ဆိုတဲ့စကားပေါ်ထွန်းခဲ့တာပဲအဲ့ဒီစကားနဲ့အညီအမတ်တရဖြစ်စေဖို့မွေကြီးနှကောင်ရုပ်ထုကိုဒီတောင်ပေါ်မှာသုံးလုပ်ထားရမယ်တို့ဖြင့်မန္တလေးတောင်ပေါ်တွင်မွေကြီးနှကောင်ရုပ်ထုကိုသုံးလုပ်ထားရှိရာယနေ့အထိမန္တလေးတောင်မွေကြီးနှကောင်သွားလို့ကြည့်ရအောင်ဟူသောစကားတွင်လျက်ရှိလေသည်မန္တလေးတောင်ရောက်ရင်တော့မွေကြီးနှကောင်ကိုကြည့်ပြအောင်ကြည့်ရမယ်ဤသို့နှင့်ရှေးဟောင်းအမွေနှင့်များသာသနိကအဆောက်အုံဇေဒီပထိုးများဖြင့်ဘာသာယဉ်ကျေးမှုကျွဲဝါလာသောမန္တလေးမြို့တော်ကြီးတွင်
စံပယ်တည်ရှိတော်မူသည့်မဟာမုနီရုပ်ရှင်တော်မြတ်ကြီးသည်ကြီးညိုဦးခိုက်ဖွယ်ရာရုပ်ပွားတော်မြတ်ကြီးပင်ဖြစ်ပါတော့တည်း